ဟိုးရခင်ကရွှေတချောင်းမြောင်းဟာမန္တလေးမြို့နယ်ဈေးချိုတီလှေနဲ့ဝင်လို့ရပါတယ်။အဲ့ဒီလိုပြောရင်ယုံပါမလား။ဒါဟာတကယ်ဖြစ်မှာမဟုတ်။အခုမန္တလေးမြို့နယ်မှာဖြတ်တန်းစီစဉ်နေတဲ့ရေတိုးရေပုတ်ထုတ်တဲ့ရွှေတချောင်းဟာမြန်မာမင်းနေလက်ထက်ကကုသန်းရောင်းဝယ်ရေးအတွက်အသုံးဝင်တဲ့မြောင်းကြီးတစ်ခုပေါ့။လူလုံးမြောင်းမှာကုန်းမောင်ခင်ဘိုးတော်ဖျားနန်းတက်စင်ကာလာ1982မှာအရှိဝင်တော်မူဦးရောက်ကြီးကိုကြီးကြပ်တူဖော်စေခဲ့ပါတယ်။ရောက်ပါမတရားမြင့်မအဖျားခံပြီးရွှေလောင်းချောင်းကစတင်စီစဉ်နေမတရားနီးစီတော်ကြီးချောင်းမှတက်သိရင်ထီတာ2900ကျော်ရှည်လျားတဲ့အရင်တုန်းကနှဲကုတ်သူမြောင်းလို့ခေါ်တဲ့တာဝတီမင်းလက်ထက်တင်တိန်ကောတာကြောင့်1840ပြည့်နှစ်ဇန်နဝါရီ30ရက်နေ့မှာအမိန်တော်ရဝင်ကြီးသရိုးမင်းရဲ့ရာဇာနဲ့လက်ဝဲမင်းကျော်တီဟာတို့ကပြန်လည်တူးဖော်ခဲ့ပါတယ်မန္တလေးနေပြည်တော်တည်ပြီးနောက်မင်းတော်မင်းလက်ထက်ကြောက်တော်ကြီးပြားထူးစစ်ဖို့စကြင်တော်မှကြောက်လုံးတော်ကြီးကိုရွှေတချောင်းမြောင်းအသုံးပြုပြီးမန္တလေးကိုတည်ဆောင်နေရှေးရခင်ကရွှေတချောင်းမြောင်းဟာစိုက်ပျိုးရေးဖြစ်၎င်းမတရားမျိုးမှကောက်ပဲတည်နှံ့နေတည်ယူပို့ဆောင်ရမှာရေလန်းဖြစ်၎င်းသုံးပါလေအထက်အညာနဲ့အောက်ပြီးအောက်ရွာတို့မှာလှေကြီးလေငယ်တွေနဲ့တည်ဆောင်လာတဲ့ကုန်းစီတွေကိုမြို့ရင်းထီရောင်းဝယ်ဖောက်ကားကြတယ်မတရားနယ်ကခြံလုံးငန်းကထွက်တဲ့အုံငပြောကွန်းရွက်ကွန်းသီးတရက်အဲ့ဒီအသေးနှံတွေကိုရွှေတချောင်းကနေလှေနဲ့ပို့ပြီးရောင်းတယ်။ဒီလိုကုန်စီစီးစင်းမှုလွယ်ကူချုံးမှုစီဖို့ဈေးချိုကိုမြောင်းတစ်ပေးမှာကက်လျက်တည်ထားခဲ့ပါတယ်။မန္တလေးဈေးချိုတော်ဆိုတာအဲ့ဒီရွှေတချောင်းကနေလာတဲ့သီးနှံတွေကိုကြိုတဲ့နေရာပါ။ဈေးချိုတော်ကနေဈေးချိုတော်ဖြစ်လာတယ်လို့မှတ်သားဖို့ပါတယ်။အိန္ဒိယစင်တဒားမှာစင်ကြီးနှကောင်ရုပ်ထုများရှိရာရွှေတချောင်းရေစိမ်းဟာအစီကားဆုံးလို့ဆိုပါတယ်။ရှေးခင်ကလာအဲ့ဒီလေစိမ်းမှာလှေတွေစိုက်ပြီးရေချိုးသူတွေနဲ့ပတ်ဝင်လှုပ်ရှားခဲ့တဲ့မြောင်းကြီးတစ်ခုပေါ့မင်းတို့မင်းကြီးကိုယ်တိုင်ရုပ်ဖြတ်တဲ့လင်စင်ကတပည့်ဦးရွှေမောင်ကြီးနဲ့အတူတောက်စားရင်ရွှေတချောင်းမြောင်းတိုင်းလှေကိုစုံစင်းအော်ဟစ်တချင်းတီဆိုပုံကိုကုန်းမောင်ခေစောင်းကြမြိုင်မှတ်တမ်းဆောင်မှာလဲရေးဖွဲ့ထားပါလေသူတို့တီဆိုအော်ဟစ်တန်ကြောင်တချို့လှေတွေဟာပေါင်းမှုအပြင်ဘက်ကိုကောင်းပြူပြီးတော့ထွက်တယ်ကံပေါ်ကရလက်ခုတ်တီလက်ခုတ်မှုဩဝါဒံနေမြိုင်လှတယ်။လှေသမားနဲ့မင်းတရားကြီးတို့ကတော့တံပြိုင်တီဆိုရင်ဥွှေမောင်ကြီးကကိုင်းနေအောင်ကာခုံရင်လှေကိုစုံစည်းတယ်။တီဆိုတဲ့တခြင်းဟာယရနာပုံခစ်ကအလွန်ရေပန်းစားတဲ့ဖိုးခေါ်ကျူးကျော်မန်းတော်ယူပေါ်ပစိုးပေါင်းထမင်းပေါင်းကဲ့ရရအောင်ဆိုတဲ့တခြင်းဖြစ်ပါတယ်။ကိုလိုနီခေဦးထီရွှေတချောင်းဟာမန္တလေးမြို့မှာသွားလာနေစေပါ။ဒီရွှေတချောင်းကိုအင်္ဂလိပ်တွေလက်ထက်မြန်မာနိုင်ငံကိုသိမ်းပိုက်ပြီး15နှစ်ကျော်ကြာမှာရေကြီးတကားမှတင်ကစားချောင်းထီဖို့ပြပြီးရေတိုးမြောင်းဖြစ်ပြောင်းလဲလိုက်ပါတယ်